ရန်ကုန်မှာလျှက်စစ်မီမပြတ်တော့ဘူးလို့ပြောခဲ့တယ်။မြို့တော်လျှက်စစ်တအားဖြန့်ဖြူးရေးကပြောနယ်လို့အတိအကျကြီးလွဲချော်နေတဲ့အပေါ်ဘလို့အကြောင်းပြချက်ပေးခဲ့လဲ။ဂျွန်လ3ရက်ကစပြီးဓာအားပြတ်တော့မှုတွေဟာတောင်ငူကမဟာဓာအားလိုင်းမိုးကြိုးလွှဲတွေပွင့်ထွက်ကုန်တာလို့ဆိုပါတယ်။အလေးလို့ခေါ်တဲ့မိုးကြိုးလွှဲတွေပွင့်ထွက်ကုန်လို့လောပိတဓာအားလိုင်းနဲ့အဆက်အသွယ်ပြတ်တောက်ခဲ့တယ်လို့မဂါဝတ်တရားကျော်ဆွန့်ရှင်းခဲ့ပြီး system breakdown တွေဖြစ်ခဲ့ရတယ်လို့ရန်ကုန်ဓာအားဖြန့်ဖြူးရေးဒုတိယဥက္ကဋ္ဌကပြောပါတယ်။မာဒါလိုက်မာဒါစနစ်ပေါ့လေဟို break down ဖြစ်တဲ့ဟာပေါ့အဲ့ဒါဘာကြောင့်လဲဆိုလို့ရှိရင်တောင်နဲ့เนาะ lobby data ဓာတ်လိုင်းเนาะပြုတ်သွားတယ်ဘာဖြစ်လို့ပြုတ်သွားတဲ့အကြောင်းကဘာလဲဆိုတော့တောင်မှာရှိတဲ့ LA ပေါ့လေ LA ဆိုတာကဘာလဲဆိုရင်မူကျွလွဲတွေမူကျွလွဲတွေပွင့်ထွက်ကုန်လို့เนาะဥဒေဝါကကြတော့အဲ့ဒီကဓာတ်အပြတ်တော့သွားတဲ့ခါကြတော့ဟိုဒီဓာတ်တရားမီဂါဝတ်ကျော်လောက်ကဒီခါလေးကိုထွက်သွားတယ်ဒီ system ကြီးမှာเนาะ system ကြီးတော့ဒီလိုရှိနေတာလေတရားလောက်ကပြုတ်ထွက်သွားတဲ့ခါကြတော့ကျန်တဲ့ဟာတွေကရပြုတ်ထွက်သွားတော့ပုံမှန်တိုင်းပထမတော့သူ့အနေနဲ့သူအကုန်လုံးလက်စစ်တာပေးထားတာဟုတ်တယ်မလားပေးထားတာသူကတရားကြီးကလုံးဝပြုတ်ထွက်သွားတဲ့ခါကျတော့ဥမာ1000ပေါ့လေဥမာဆို2000ရှိတယ်ဆိုလို့ရှိရင်เนาะတရားပြုတ်သွားတယ်ဆိုလို့ရှိရင်1900ပဲဟိုဟာဖြစ်မှာ哦เนาะအမှန်တကယ်2000အတွက်ကိုဟွာလုပ်ထားတဲ့ဟာเนาะသူ့အနေနဲ့သူပေးထားတဲ့ဟာကိုပြုတ်သွားတဲ့ခါကျတော့အဲ့မှာ system ကပြုတ်ပဲပြီပေါ့ system breakdown ဖြစ်တာဒီလို system breakdown ဖြစ်လို့မီးတွေဖြစ်တော့ခဲ့ရခြင်းမြောက်ကလာကနဝရီလန်းနဲ့ကဘာကြီးဖျားလမ်းဆောင်မှာဥပိုင်ကထူထောင်ထားတဲ့အဓိပတိလိုင်းက 33kV high voltage ရှိတဲ့ဓာတ်တိုင်ကိုဝင်တိုက်ခဲ့လို့မြို့နယ်အများပြားဓာတ်အားပြတ်ထောက်ခဲ့ရတာလို့ဆိုပါတယ်။မယန်းကုန်းတောင်းကလာရန်ကင်းနဲ့မြောက်ကလာတွေမှာဂျွန်လာဇမ်းမိုက်မှာမီးပြတ်တောက်မှုဆူဆူရွရွဖြစ်ခဲ့ပြီးမင်္ဂလာတောင်ညွတ်မှာရေကြီးရေရှမ်းဖြစ်လို့ transformer ပုံးတွေရေမမြုပ်ခင်မီးဖြတ်လိုက်ရတယ်လို့ဆိုပါတယ်။ရန်ကုန်မြို့တွင်စနေတနင်္ဂနွေတွေမှာတစ်ပင်ရှင်းလင်းမှုကိုမိုးရင်းကာလမှာစောင့်ကြည့်နေမှဖြစ်ပြီး transformer တွေချို့ရင်းလို့ပြတ်တောက်မှုတွေဖြစ်ရတယ်လို့ဆိုပါတယ်။